Hello everyone ทักษะ channel พบพี่ไปที่นี่วิวลีมาโร WordPress ကဘာလဲဆိုတာနဲ့ wordpress.com နဲ့ wordpress.org ကဘယ်လိုမျိုးကွဲပြားလဲဆိုတာကိုဒီဗီဒီယိုလေးကနေပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်WordPress ကကိုယ့်ရဲ့ကိုယ်ပိုင် website တစ်ခုကို build လုပ်ပြီးတော့ internet မှာ publish လုပ်လို့ရတဲ့ software တစ်ခုပဲဖြစ်ပါတယ်။ဒါကို content management system CMS လို့လည်းခေါ်ပါတယ်။ WordPress ကို2003ခုနှစ်တည်းကစတင်ဖန်တီးခဲ့တာဖြစ်ပြီးတော့ကမ္ဘာပေါ်မှာအကျော်ကြားဆုံး website publishing programs တစ်ခုဖြစ်လာခဲ့ရပဲဖြစ်ပါတယ်။ WordPress က internet မှာ 30% အထိလွှမ်းမိုးလာနိုင်ခဲ့ပါတယ်။ WordPress ရဲ့အကောင်းဆုံးအပိုင်းကတော့ free အသုံးပြုလို့ရတာပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ WordPress က open source software ဖြစ်နေလို့ပဲဖြစ်ပါတယ်။အတိတ်ပဲကတော့ software engineer ပေါင်း1000ကျော်လောက်က WordPress ကိုအမြဲတမ်းအကောင်းဆုံးဖြစ်နေအောင်ပြုလုပ်ပေးနေလို့ပဲဖြစ်ပါတယ်။ WordPress ရဲ့လာပါတဲ့အရာတစ်ခုကတော့ theme ပေါင်း1000ကျော်လောက်ကိုရွေးချယ်အသုံးပြုလို့ရတာပဲဖြစ်ပါတယ်။ကိုယ့်ရဲ့ website အတွက် font တွေကိုအပြောင်းအလဲပြုလုပ်လို့ရမယ်အပြင်ကို button တွေကိုလည်းကိုကြိုက်သလိုမျိုး create လုပ်လို့ရပါတယ်။ဒါအပြင် image နဲ့ video တွေကိုလည်း upload လုပ်လို့ရပါတယ်။ plugin ပေါင်း9500ကျော်ကိုလည်းရွေးချယ်ပြီးတော့အသုံးပြုလို့လည်းရပါသေးတယ်။ WordPress နဲ့ website build လုပ်ခြင်းကအကုန်လုံး online ပဲဖြစ်ပါတယ်။ကို့မှာ internet ရှိနေသူတွေကြိုက်တဲ့နေရာကနေပြီးတော့ website ရေးဆွဲလို့ရပဲဖြစ်ပါတယ်။နောက်တစ်စစ်အနေနဲ့ကတော့ WordPress ဘယ်လိုအလုပ်လုပ်လဲဆိုတာပဲဖြစ်ပါတယ်။အရင်က website တစ်ခုကိုပြုလုပ်တော့မယ်ဆိုလို့ရှိရင် HTML, CSS ဒါမှမဟုတ် PHP format အနေနဲ့ကုတ်ရေးပြီးတော့ပြုလုပ်ရတာပဲဖြစ်ပါတယ်။ WordPress မှာကတော့ကုတ်ရေးစရာမလိုပါဘူး။ဒါပေမဲ့ WordPress မှာကို update လုပ်ချင်တဲ့အရာကို change လုပ်ချင်တဲ့အရာတိုင်းအတွက်ကုတ်တွေကို update ပြန်ပြီးတော့လုပ်လို့ရတာပဲဖြစ်ပါတယ်။ WordPress မှာဆိုရင် wordpress.com နဲ့ wordpress.org ဆိုပြီးတော့နှစ်မျိုးရှိတာပဲဖြစ်ပါတယ်။ wordpress.com ကတော့သူတို့ရဲ့ web hosting တွေနဲ့ website တွေကို free ပြုလုပ်လို့ရတာပဲဖြစ်ပါတယ်။ဒီနေရာမှာသတိထားမယ့်အချက်တွေရှိပါတယ်။ပထမဆုံးတစ်ချက်အနေနဲ့ကတော့ကိုယ့်ရဲ့ website ကအချိန်မရွေးအဖြတ်ခံရနိုင်တာပဲဖြစ်ပါတယ်။နံပါတ်2အချက်အနေနဲ့ကတော့ SD အတွက်ပတ်စံမရနိုင်ပါဘူး။နံပါတ်3ကတော့ဘယ် plugin ကိုမှ upload လုပ်လို့မရပါဘူး။နံပါတ်4ကတော့ customize plugin တွေနဲ့ customize theme တွေကိုလည်း upload လုပ်လို့မရပါဘူး။သူတို့ limit လုပ်ထားတဲ့ option တွေကိုပဲအသုံးပြုလို့ရတာပဲဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့ကိုယ့်ရဲ့ domain name ကိုမပိုင်ပါဘူး။ဒီလိုမျိုးအချက်တွေကိုမဖြစ်စေချင်ဘူးဆိုရင်တော့ wordpress.org ကိုအသုံးပြုလို့ရတာပဲဖြစ်ပါတယ်။ wordpress.org ကိုအသုံးပြုခြင်းအပြင်နံပါတ်1ကိုယ့်ရဲ့ website မှာ plugin ပေါင်း1000ကျော်လောက်ကို access လုပ်လို့ရပါမယ်။ပြီးတော့နံပါတ်2ကိုယ့်ရဲ့ domain name ကလည်း unique ဖြစ်နေမှာပဲဖြစ်ပါတယ်။နံပါတ်3အချက်အနေနဲ့ကတော့ကိုယ့်ရဲ့ website က ads တွေအတွက်လည်းဝင်ငွေရရှိလာမှာပဲဖြစ်ပါတယ်။နံပါတ်4ကတော့ကိုယ့်ရဲ့ online store အတွက် option တွေကိုလည်း create လုပ်နိုင်မှာပဲဖြစ်ပါတယ်။နောက်ဆုံးအချက်အနေနဲ့ကတော့ကိုယ့်ရဲ့ website ကို full customization ရရှိမှာပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုဆုံးဖြတ်ကြည့်လို့ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကနေပြီးတော့ WordPress နဲ့ပတ်သက်တဲ့အကြောင်းအရာတချို့နဲ့ wordpress.com နဲ့ wordpress.org ကဘယ်လိုမျိုးကွဲပြားလဲဆိုတာကိုသိချင်နေတဲ့သူတွေအတွက်အထောက်အကူဖြစ်စေနိုင်ပါတယ်ဒီ channel လေးကနေပြီးတော့ web development နဲ့ပတ်သက်တဲ့အရာ UI UX နဲ့ပတ်သက်တဲ့အရာတွေကိုဆက်လက်ပြီးတော့တင်ဆက်ပေးနေမှာမို့လို့ channel လေးကို subscribe လုပ်ခဲ့ပြီးတော့ဗီဒီယိုအသစ်တွေတက်လာတိုင်းမှာသိရှိဖို့အတွက် notification လေးကိုနှိပ်ခဲ့ဖို့လည်းမမေ့ပါနဲ့เนาะနောက်ဗီဒီယိုတွေမှာပြန်တွေ့ရအောင် bye bye